အလုံးမဲမိင်္ဂလာပါရှင်အော်ပရာဒရာမာချန်နယ်ကနေပြန်လေးကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ပြပသက်တွေအတွက်ဝိတုစဉ္ညုံသရုပ်ပေါ်ဆွေမင်းဒနုဖြူရဲ့ညညာစာတုတ်ပြီးဇနုံးနဲ့စင်ကြီးမုံတိုင်းဆိုတဲ့ဇာလန်းလေးရဲ့အပိုင်း၈ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဂျုံတိုင်းကိုမနာခင်စီစာကလွမ်းချုံထားတယ်နေထွက်တော့မယ့်စီစာရိုးမတော့အပေါ်မှာအားယူဖြန့်ချန်နေတယ်ငှက်ကြီးတာရာကားတို့ဟာ ជីជីចាចាអមីចាឯអេតန်းថាចានេះទេយ៉ាងឡាពីចုံដៃយွာយុជីវិញអង្គតောင်းနေဖြတ်သွားដែរဖြတ်มาបော့ဒီគណីភូចំណុតុពីទៅបីចော်បៃកលីនោះយឺមកតောတွင်ပြန်បងក៏លេសែនလာដល់ម្លងញាប់ផាន់កောင်းកောင်းណានបបបបញេណាចឡ្លាបបបាពីរខណាគូផ្្វេះស៊ីបងកឆៃភូជីងឯអឿៗហាអមិមយ៉ိုင်းយងពីភូឡបតិនទេបា ရင်လိုက်ုံနဲ့ပဝေအေးမြတဲ့ဘဝပေးအချိုးပေးကောင်းတဲ့မိန်းကလေးပင်ဖြစ်ပါတော့တယ်။ထူးဆန်းပါပဲဆရာတို့ရဲ့ရိုးမတော်တဲ့မှာလက်ချိပလာတာပြည်နေကြကျွန်တော်တို့ဆရာတဲ့ပဲတားကောင်ရှလာတဲ့ရက်ဆိုရင်ရွာကအထူးဆန်းလို့ပြီးကြိကြတယ်။ဟင်ဒီနေ့မိုးရွာတော့မယ့်တော့ဘာဖြစ်လို့လဲဟဲ့ဥတွပီတို့အမဲရလာလို့လေထူးဆန်းပါပဲဆရာတို့ရဲ့တားကောင်တန်းဖို့ဝင်လာတဲ့ မနခင်များမှာဒင်းတို့ကတီလို့ကျွန်တို့တို့ကြီးစေကြတဲ့အံ့ဩကြတယ်။ဒီကနေ့မနက်မှာတားကောင်ထပ်ပူပြီးအံ့ဩစပွဲလူသားမိတ်မလာလေးပါလာလို့ဒင်းတို့ရဲ့အံ့ချက်ကကန်းကုံချီပြီးဟဲဆရာတို့တို့နဲ့တူရူးမာတွေကမိတ်မလာလေးပါလာတဲ့တော့ဥစ္စာ쌓မှလားမသိတာအချိန်မြင့်မရှိရတယ်ပြောမနေစမ်းပါနဲ့ဟဲဒါဗီဒီယိုမင်းသမီးဖြစ်ရမယ်ဆရာတို့ပြောပါအောင်ဗျာ ဘဲကကလေးမာလေးလဲတီးရမှာပေါ့ကွယ်တကြီးအင်ကြိုင်ရှင်းပြပါမယ်ကိုပိုင်ကလေးမျက်နာကလည်းတင်းလာချီလားဗျကလေးမာလေးနမေကဘသူတဲ့တော့မင်းပူလားဘိုင်ကလေးကပူတောတော့တယ်ဟုတ်သူရီးစားတာဆိုငါတို့အနားတော့တီးရဖို့ဝေးသေးတယ်ဒီလိုနဲ့လူတအုပ်တမှကြီးကကျွန်တော်တို့နောက်မှာဝိုင်းအောင်ပြီးတော့လိုက်လာတယ်မြောက်ပွဲကြာနေရပဲထိုစဲ သူ့ဆန်းပွေအံ့ဆရာအခင်းဖြစ်ပေါ်လာတယ်။၎င်းမှာဘီဟုတ်ဘီဟုတ်ရှောင်ကြရှားကြတော့လူပြိုကြီးမာရတုံပြေးလာတယ်။အာနုလာမိုးရဲ့တတိပိသံအစုံမှာဝုံဝုံပြေးလာတဲ့အတန်ကိုကြားရတယ်။လူတွေရှဲသွားတယ်။ကျုံတိုင်းလမ်းမှာဖုန်ထသွားတယ်။ပထမဖုန်လုံးမဲမြင်ရတယ်။လူတွေတန့်ငနေရက်သွားတယ်။ဖုန်လုံးများကလူတွေကတန်အန်တော့ကြီးနေစဲ။ပြေးလာတဲ့အရှာဟာအနည်းကိုရုတ်တရက်ရောက်လာတယ်။ ဘရိတ်ဖမ်းတဲ့ချင်းခြေဘရိတ်ဟာမဟာပထဝီမြေကြီးကိုပညာမတာပွ့ချီတယ်။ဘൈကလေယာတက်တယ်။ကောင်မလေးရှေ့မှာတဒန်းကြီးသပွဲကာရက်လိုက်တယ်။ခြေဘရိတ်ဟာမိအားမကောင်းလာတော့ဘရိတ်ပေါက်ကဘൈကလေဝင်ဆောက်တယ်။အာတိပါပြီ။ဘൈကလေကိုလုံးကိုဝင်ဆောက်သွားတဲ့အရှာကတခြားမဟုတ်ပါဘူး။ဂျုံတိုင်းရွာရဲ့စူပါလူပြိုသူကြီးဆော့တန်မှဖြစ်နေတယ်။ဇော်ကြီးကနားကြင်သွားမှုကိုပွ့မနေအောင် ဘൈကလေးရဲ့ပခုံးပေါ်မှာကြော်ကာမီတာဝက်တစ်ထောင်စီအလင်းအားရှိတဲ့မျက်လုံးအကြည့်ဖြင့်ကောင်မလေးကိုအနှုလုံပတိလုံရှုစားတယ်။မိဝဝင်းတောက်မြပြီးတော့ဓာတ်လိုက်တန်ကြီးနဲ့စိုးပြနာကလှရက်ပါပြီကွယ်။အိုးကောင်မလေးကနှောက်ကိုတွန့်တာရယ်စောကြီးရဲ့မျက်လုံးအာကိုမခံနိုင်ခွီးမှာပဲ။ဘൈကလေးလည်းသူ့ကိုယ်မှာတောက်တဲ့ကက်ကတ်နေတဲ့စောကြီးကိုစောင့်တွန့်ပြစ်ပြစ်လိုက်တယ်။သူကကားမှာစောကြီးရဲ့ကိုက နောက်ပြန်ပလက်လန်ကမဟာပထဝီမြေကြီးကိုဖင်တိုက်ရက်ကြတယ်လူတို့ရဲ့အဖေးတန်ကြီးကထွက်ပေါ်လာတယ်စောတမောင်တို့လည်းထူအခါမှလူးလေးချတာခိတ်ကောင်ပိုက်ကလေးမင်းဘာပြည့်လို့တုံးရတာလဲကွာဟာငါတော့နာကနောက်မင်းကမူရှူတူပြေးဝင်လာလို့ငါကောဝင်တိုက်တာကအရှင်လေးကွာငါတာမခန့်ရင်ဟောရညမလေးအဖြစ်ကမတွဲဝင်စေရပဲဟုတ်ပါဟုတ်ပါဒုံးပြန်ကြီးတက်တက်ဝင်တိုးရအောင်မတက်တာအောင်ပဲနေပါ မင်းကဘာဖြစ်လို့ကြားလိုက်တယ်လို့ပြည်လာရတာလဲမင်းကိုစိတ်မချလို့ပေါ့ကွာဘာငါ့ကိုငါဘာဖြစ်နေလို့လဲမင်းအမောင်ကိုချိနေလို့လားအမေမင်းအစ်င့်တွေငါသိပြီသားဟောဒီညီမလေးအတွက်စိုးရင်လို့ကွာဟမ်ဒီညီမလေးမင်းကသူ့ကိုသိလို့လားဟာအမျိုးသမီးသူအတွက်ဆိုရင်တိတိမတိတိအတေကန် s ောက်ရှောက်ဖေးမကဲတင်ပြူစုယူရထွေးပိုက်အဲတတွေးစင်လိုက်တာ ရှမကငါလူပြိုကြီးရဲ့အတိတ်တန်กว่าအမမင်းလိုကောင်အမျိုးစောက်ရှောက်မဲတဲ့မင်းကမင်းကလေးနဲ့ပတ်သက်ရင်ဘလောက်စိတ်ချရလို့လဲမင်းထာစိတ်ချရတဲ့ရေးစိန်ကလူပြိုကြီးကြီးကဓမညမလေးဒီဘိုက်ပူကင်းတုတ်တုတ်မယုံနဲ့ညမလေးကိုမြူးတမုံမြမတင်ရအောင်ကိုကိုစောတင်မောင်လူပြိုကြီးစောက်ရှောက်မဲစောတင်မောင်ကပြောပြောစော်စော်နှာတပြားတားသွားလို့ ကောင်မလေးမှာသူ့ပါးပြွန်ကာကွယ်ဖို့နောက်ကိုအလှည့်စလို့ဆုတ်ရရှာတော့တယ်။ဂျာတော့အကျဉ်အကျဉ်မငိမ့်ပွဲဖိအားတော်တာမို့ကျွန်ုပ်เจ้าဝင်ရတော့တယ်။တော်ကြစမ်းခွေးကောင်းတွေ။အတလွတ်ပါလား။လာ။တကြီးအိမ်ကိုသွားကြမယ်။ကျွန်ုပ်ကဦးဆောင်လို့အလုံးတကြီးအိမ်ကိုခြေတက်ခေကြရတယ်။မိန်းကလေးကမျက်လုံးကလေးကလေးကလေးနဲ့အထူးပင်ကြောက်ရွံ့နေချိန်ပဲ။မနဲ့တော်တဲ့နေရာကမှကြားကချမ်းသာပြီးခြင်းပြုံးမယ်။ လူရဲရွာကဒီချားနှကောင်ကလွဲမှာမလားနေပေါင်းစောကြီးရဲ့မင်းကဘဲကတဲ့တင်းချလိုပြေးလာရရတော့ဆရာတုတ်တို့ယိုးမတော်ရေပြန့်လာကြတယ်မိန်းကလေးတစ်ယောက်ပါလာတယ်လို့ကြတာနဲ့ကျွန်တော်အိတ်ရကလူလဲထပြီးပြေးလာတာဗျဟဲ့တော်မလခိုင်းဆရာတုတ်တို့ယိုးမတော်ရေပြန့်လာတာအဆန်းဟဲ့သားကောင်မပါပဲမိန်းမတစ်ယောက်ပါလာတယ်ဟဲ့ဟင်ဟုတ်လား မိမတယောက်ဟာဒါဆိုငါပြေးပြီးတော့စနီးနားအောင်มาပဲပြေးလာတာဗျာဘာကြောင့်လဲဆိုတော့တော်ချမေးမပြို့นูนูตุตุလဲို့ဟိုကောင်ဘိုက်ကလေးမတော်မတရားကြံมาဆုံးလို့အမဟာဟိတ်ကောက်စောချင်းမင်းလုံးအကျင့်ဟာတော်ချစမ်းတော်ချစမ်းမိမအเจ้าသာဆိုကဘာပြက်မဲ့အတိုင်းအဖြစ်သေးကြတဲ့လူပြိုကြီးတွေကျွန်တော်ငေါငန်းလိုက်လို့၂ယောက်စလုံးပါဇက်ပိတ်သွားကြတယ်ဇက်မပိတ်နိုင်သူများက ကျောင်းတိုင်းသားများသာဖြစ်ပါတော့တယ်။တကြီး၊ကြိုးတကြီး။ဟေးလာလေကွာ။ဘာတွေ့ရော။ဝရန်တာမှာတကြီးပေါ်လာတယ်။တကြီးကလူအုပ်ကိုမြင်လိုက်လို့အံ့ဩသွားတယ်။အိမ်အောင်စင်းလာတယ်။ခြံဝန်းထဲမှာကျွန်တော်တို့နဲ့ပြိတက်ကပွက်လောဆိုင်နေတယ်။စောတမောင်ပါတော့ပိုးပြီးတော့ပွဲစီသွားတယ်။စောကြီးကမင်းမပြူမျက်ချေမပြက်ကြည်နေပါရဲ့။ဘိုက်ကလေးကလည်းငကြောကိုကြောင်ချောင်းလိုက်သလို မိမပြိုလေးကိုခရုတစိုက်စောင့်ကြည့်နေရတယ်။ဘက်ကလေးတို့တော့တီတကျော်မှာအဆုံထုံရမယ်။တကြီးကအကွက်ဝင်ပြီးမှချောင်းဟန့်လိုက်တယ်။ဇကားကိုရိုးရိုးတန်တန်ပြောရင်းရပါမိ့။တကြီးပါစီမှလူအများရှိမှအိုက်တင်ခန့်ရသေးရဲ့။ချောင်းတန်ပြေးလိုက်ကလေးကတကြီးရဲ့ညာဘက်မှာပရိသက်ကရှဲပြေးလိုက်ကြတယ်။တကြီးကတတွေးကိုဗစက်ဦးတရထွေးထက်လိုက်တာ။တော်သေးအရှောင်မြန်လို့ တတွေ့ချော်လို့တွေ့နေတာသူပြန်ရောက်စိုးစမ်းမှာဥွတ်တော့ပေးအဖြစ်ကတော့မနစ်ကလည်းမတူဘူးတကြီးရဲ့ဟမ်ခ먀ဘယ်သူကတူတယ်လို့ပြောหนูเล่บาเลมนิดกะไม่เตียนเนะดีนิดจาอติกะลีเนะပြောจันนาละဥွတ်တော့ပေးဟုတ်ๆเกบ้า بیا เอ้หุบปองโหดาก็ดุขะเตลี بیا จุ๊ดุยูมาท้องจอกเทียะนี่เก่ลาดาမျိုးลียูมาตอเร่ชื่อเร่ซอเย่จุ๊ดมูซูลุบะเย่บยา တ <inaudible> <wai> ောက <conclusions> ်တ <Aristotle> ေ Jews, ာ့ဘေးဟေးညဖေရောကရောက်လဲရောက်ရတယ်ရှင်းရောက်ရတယ်တရဝေမပုံတင်ထားတာဆိုတော့မရောက်လို့ဘေးပြစ်မှာတော့ဟုတ်ရှင်းမတေးမြင့်ကမိန်းကလေးကိုလှမ်းကြည့်ကအတားอยู่ပြောတယ်မိန်းကလေးကသူ့ကိုဥတီပြောလို့ပြောနေမှမတေး哦ចောင်းစီစီလေးငေးနေတယ်တကြီးလဲစိတ်ဝင်စားတယ်မတေးမြင့်လဲသိချင်တယ်ပြိတက်ကြီးကလည်းမျောလိုက်နေကြတယ်ကျွန်တော်လဲအဖြစ်တစ်နှစ်တခုကိုပြောရင်အားယူလိုက်တယ် ဒီလိုပါတဲ့ချင်းပြောဇလန်းစားကတော့สวนนี่กบတ်สีต้อหวัดจี้เบะพุปริตักกะอ้อเจเจ็ดผิดตัวเรဖြစ်มาပေါ့ยะกุตโลสวนนี่กบတ်สีต้อหวัดจี้กะยูมาสะไล่จုံน้ายสะไล่ผิดနေသေးเดฮะสวนนี่จี้เดบาลุเลยซอรอหมูชูต้อแดพูเปยหะหมูชูนี่ยังตะเช็ดเอซูนี่แหพูเปยกะตะเช็ดไม่ส่งไล่พุหมูชูยิง ချု生生来来ံတွင်းမှာညလုံးဆိုင်ဆိုင်များကိုတွေ့လိုက်ရတယ်လို့ဆိုပါရယ်တောဝက်ကြီးဟုတ်ပါအိတ်ကောင်းချင်းမအိတ်ရရိုးမတော်တဲ့ကာရာအိုကေလာဆိုနေတဲ့အစ်တင်လူသားခိုက်ကြွားပြီးတော့ဝီဟီမာလည်ရင်စေးဖိုးပင်တရဂျုံတို့မကောင်ကြရယ်တတိမိသွားတယ်ဆွေနေကပတ်စီတောဝက်ကြီးကကလုံလုံတနွဲ့နွဲ့ဖြင့်ထွက်ခွာသွားပါတယ်ထင်းခွေထွက်လာတဲ့ဖိုးများတို့အဖွဲကတွေ့လို့ တယ်လာလို့တာဖိုးပိုင်အသက်ချမ်းသာရတယ်။တိုးဝတ်ကြီးပတ်သွားလို့ပြုဟင်မတိကောင်မပြောက်ကောင်စပယ်တို့ဟင်းရွက်သွားခုတော့လေထိုးဆွေးနီးကပတ်စီတိုးဝတ်ကြီးကိုတွေ့ရလို့ဆိုရဲဟင်ဝတ်တရေကြီးဒါလောက်ချောတဲ့ဥပတိရော့ကိုတရေနဲ့တူးမို့နိုင်ရတဲလာလီရော့တိုးဝတ်ကြီးဟာမိရထားကောင်းတွေ့ကြီးအလားကဆုံဆိုင်ချလာရတယ်။ပြီးဟီပြီးဟအမလေးတော်စပယ်ရလည်းပြည်တယ်။အတူပါလာတို့မောင်ဖားက ဓမ္မတူ ਨੇ ကြောက်လန့်တကြားခုတ်ရဓမ္မတူဟာတောဝက်ကြီးရဲ့ဥခေါင်းကိုဒုတ်တို့ထိထိထိပေမဲ့တောဝက်ကြီးကမပြုံတန်နဲ့လ ው ထာတဲ့ခေါင်းလားဟာတန်မိနစ်ခေါင်းกว่าကဲ ला လီော့မောင်ဖားကပလက်လန်လဲတယ်ဥပွင့်နေဇီးဝိန်ချုပ်ထားတယ်စပယ်အားဂျုံတိုင်းရွာအရှောက်ကိုပြန်ပြည့်တယ်ကဲကြပါဦးတော့မောင်ကြီးတော့တောဝက်ပတ်လို့တေရှာပါပေါ့ဂျုံတိုင်းတရွာလုံးအော်အော်တောင်းနေဖြစ်သွားတယ် ကနောလဲနှလုံးပြူးဆွဲပြီးယူမဝင်ခဲ့တယ်။ကျုံတိုင်းမှာအကာအမောင်းတန်ယောက် जा တို့ဟာဒေါက်တာလန်လက်လက်ဆွဲကင်ကယူမတော်တယ်ဝင်ခဲ့တယ်။စပယ်အားလန်းပြရတယ်။ယူမကခြောက်ချားဝယ်ရတိတ်ဆက်နေတယ်။တွေးပါပဲ။မောင်ဖားပုံစံကမြင်မကောင်း။ဘိုက်တစ်ခုလုံးပွင့်ထွက်နေပြီ။တွေးနဲ့မစင်ဟာရောထွေးနေတယ်။မြင်းနဲ့တွေးလည်းရောနေတယ်။ဆွေနီကပတ်စီတောဝတ်ကြီးရဲ့တည်င်းက ရှိုးမတောင်ချီမရွာလုံးပြန့်နှံ့သွားတယ်။နှဲကျူးကြီးရွာမှာလူတချို့နဲ့စုံရထိုးလူများကကျွန်တို့တို့ကြောင့်တိုင်းရွာကိုအားကိုးကြတယ်။ရှင်တို့ကြောင့်တိုင်းကတော်သေးတာပေါ့။မော်ဆူးကြီးမြန်ရသာတွတ်ပြီးရှိတော့အားကိုးရတာပေါ့။တုံးဝတ်ကြီးမရှောင်ပဲဆိုင်းဆိုင်းကြီးရက်ရင်ရင်ဆိုင်တက်ရင်မြန်ရသာတွတ်ပြီးရက်လဲထုမိမင်မတင်ပါဘူးဗျာ။မရှောင်ရင်လွတ်တဲเสียရတော့တုတ်တုတ်မှမလု့စေရအောင်။ဒီလိုနဲ့ဆွေနေကပတ်ကြီး တော်ဝက်ကြီးကရိုးမတောင်ကြီးမမော်စိုးကျော်ကျတော့မြန်ရစာတွတ်ပြီးတော့အတန်တိတ်စိန်ခေါ်နေတယ်။လာလောတွတ်ပြီးလာလောတော်ဝက်ကြီးကလှင်လာပါတယ်။တဏှပြည့်ပြက်ဖန်းဖို့ကလည်းမလွယ်ဘူး။တော်ဝက်ကိုတဏှနဲ့ပြက်ပါကခြေကောင်းထိမ်မှန်ဖို့အလွန်တရာအရေးကြီးလာတယ်။ခြေကောင်းမမှန်ရင်ရမ်းမီကိုလာရကိုချက်ချင်းဥတီပြေးလာပြီးပတ်တက်တယ်။တော်ဝက်ဆိုတဲ့တတော်ဝကအလွန်တရာလှင်မြန်ပြက်လက်သွက်လက်ပြီး တော်တာကြီးမတဲ့တရဝတစ်မျိုးပင်တောပရင်ဖြစ်ပါရယ်။ကြာစက်တက်တို့ပင်တောဝရဲ့လင်းမြန်ဖြလက်မှုထက်ထမျက်တဲ့အဆွေကိုကြောက်တဲ့ရပါရယ်။အဆွေမရှိလို့ပေါ့ကွာရှေ့မကြဘူး။ထောင်ချောက်စင်ဖက်ရောင်စရာတော့စမ်းကြည့်လာဖို့ဘိုက်ကလေး။ဒီလိုနဲ့တရက်မှာတော့ဝဲကြီးလာတရက်လမ်းမှာထောင်ချောက်ချင်းတစ်ခုတူးတယ်။ဘိုက်ကလေးဥဆောင်တဲ့ရွာသားတချို့ကတူးပေးခြင်းဖြစ်ပါရယ်။တွင်းကြီးရဲ့ကျင်းပေါ်မှာ ဝလုံးတန်းပြစ်တယ်ဝလုံးပေါ်မှာဝါချမ်းကြဲကြဲခင်းတယ်အဲ့ဒီပေါ်မှာတိရွတ်မြေသားချုံပုတ်ဆတ်တဲ့ပြစ်တင်တယ်တဘာဝမြေသားတို့လုတ်ကြတယ်လူလက်နဲ့လုတ်တဲ့တောချုံပုတ်ပော်ပြခြေရလက်ရမပြတ်ထားပဲရွာသားတွေပြန်ကြတယ်ကျွန်တို့တို့လည်းပြန်လာကြတယ်อืมတောဝက်ကြီးကြာရင်တော့အတိပဲပေါ့ဟုတ်ပါဟုတ်ပါဒီလိုနဲ့တ냐တာကုံဆုံးခဲ့ပဲကျွန်တော်နဲ့ဘൈကလင်ရလဲတောတွင်းကိုဝင်ခဲ့တယ်တောဝက်ကြီးမိနေရင်တော့လား ကြေးကတော့ဆက်တည်းထောင်ချောက်နေရာရောက်တော့အခြေအနေကိုအကဲခတ်ရရတယ်ယူမကတိတ်ဆိတ်ငြိမ်သက်နေတယ်မှောင်တော့မယ်ညဦးလေပြေကညင်ညင်းတုံတုံတိုက်ခတ်လာတယ်အန်တေအငွေ့တက်တော့မရအောင်ထောင်ချောက်ထဲမှာငြိမ်သက်နေတယ်ကျွန်တော်တို့လည်းထောင်ချောက်မျက်နှာပြင်ကိုကြည့်တယ်မော်ဆိုးမျိုးစိမှုချီရလဲ့ရပြက်ရင်ဒက်ခနဲတည်တယ်တွင်မှနေသားနဲ့ခြုံဟာအနေထားပြန့်ရွနေတယ် တလိတ်ဆန်တကောင်ကထောင်းချောက်တွင်ကြာနေတာကအေကံမတ်မာလိုက်မယ်ယူတူတူအထဲမှာတောကောင်တကောင်ရှိနေတယ်ဆွေနေကြီးလာစရာတော့ဟင်းအင်းမဟုတ်ဘူးကွာမြေကျုံအေရီယာကတီးတယ်တန်တော့တမင်တရေချင်းကတကောင်ကောင်ဖြစ်နေတယ်ဘားနတ်တော်ဆွေနေကြီးကတွင်းထဲမကြခင်သင်္ဃာမခင်းဖြတ်ပြီးပြန်ထွက်သွားတော့ရတယ်ကျွန်တော်နဲ့ဘိုက်ကလေးလည်းတွင်းဝနာကတ်လာတယ်တွင်းထဲမှာတတဝါဟာ သူ့ချင်တိလှောက်ရှာမှုခင်းနေနေမြားတင်းနေပလားဆက်တော့မဖြစ်နိုင်ဘူးกว่ามายาမြားနေတာပဲဖြစ်နိုင်တဲ့သတိထားမမေ့ရသေးလို့အတွင်းနဲ့ဆုံးဖြတ်လို့မရှိအောင်သတိထားပြီတော့တွင်းငန်းဝါမှာကြီးသားတို့ကိုဖြဲရဲကကြည့်တယ်အတွင်းမှာမင်းမောင်နေတယ်မျိုးလုံးမြားကိုရှာတယ်တားកောင်ရဲ့မျိုးလုံးမြားဟာအမောင့်တင်းမှာအရှောင်းတောက်ပတ်တက်တယ်ဒါပေမဲ့အရှောင်းမတွေ့ရအောင်ထောင်းကြောက်ထဲမှာထွက်ပေါ်လာတဲ့အတန်းက ငှိုးဆိုင်တန်မိန်းကလေးတဦးရဲ့ငှိုးဆိုင်တန်ကျွန်တော်နဲ့ဘိုက်ကလေးတဦးမျက်နှာတဦးကြိလိုက်မိကြတယ်မိမငိုတန်မဲကွာဟုတ်ပါစရာတော့တောချောက်တာလားမသိဘူးကျွန်တော်တို့လည်းဆက်လက်နားဆွင့်ရာရှိုင်ငိုတန်ကတစားတက်တစားပြပြင်းလာတယ်တရေတစီနနာပေါ်လာစရာတော့မဖြစ်နိုင်ပါဘူးကွာတစီတရင်ဆိုတာတကယ်မရှိပါဘူးမရှိရင်တောကြီးမြဲချင်းမှာမိမငိုဆိုင်တန်ကြားရပါမလားဆရာတော်ရဲ့ တမီနဲ့ထိုးကြည့်ပေါကွာကျွန်တော်အခွင့်ရရတာနဲ့မဆိုင်မတွပြင်ဘൈကလေးကတုံးတောက်တို့တမီကိုထောင်းချောက်တွင်ထိုးလိုက်တယ်မိရအောင်အမောင်ကိုထိုးခွဲဖြားစင်းသွားတယ်ဖြူဝင်းသောမိရအောင်အမောင်တွေ့ရတာကပြောင်းလဲတော့ကောက်ကျောင်းသဏ္ဍန်ရှိတဲ့မိမချိုးလေးသာဖြစ်ပါတယ်။အိုးအုတ်တဆောင်းပြားစရာတော့ဘൈကလေးကဒဇက်ဆက်တုံနေချေရမိရောင်ကမနိုင်ပါဘူး။ဘൈကလေးကမိရောင်ကိုလက်နဲ့ကလိုက်တယ် ကြည့ yeah, oh ်က yeah, ြပါဦးရှင်ဟာစကားပြောတယ်ကွာဘൈကလေးရဲ့ဒါလူစ်စ်ပါမင်းစင်း गे ဟာအုပ်စာဆောင်ကလည်းလူလူစကားပြောတတ်တာပဲဆရာတော်ရတော်ကြာလူရောက်ဖန်ဆင်းထားတဲ့တယဲမဖြစ်နေဘဲနေလို့မလဲဘൈကလေးကစင်ကြားကြက်တဲ့ပြောင်းတော်ဝတ်တူကိုတတိရှိရှိရင်ဆိုင်မိမဲ့နန္နာဘဝဆိုတဲ့အတွေးကတစိမ့်စိမ့်ကြောက်သွားစေတယ်စင်းမှသာစဉ်ဆက်မှာကကျွန်တော်အပေါ်ကနေနှလုံးပြူနေချိန်ထားလိုက်မယ် နာနာဘွားဆိုရင်ကျွန်တော်နှလုံးပြုတ်လက်ချက်နဲ့ကားသွားမယ်အဲ့ဒီချိန်ထားတဲ့လက်ကိုပဲကြောက်နေရတာခဏကြာဘൈကလေးနဲ့ထောင်းချောက်တွင်းကိုဆင်းသွားတယ်ကျွန်ုပ်လဲဒတီကြီးဆွာထားပြီးတော့မမိတ်မတုံးချိန်နေတယ်မိန်းကလေးကကုလုံးလေးတိတ်တိတ်ပြီးတော့ငိုနေတယ်မိန်းကလေးကဘൈကလေးကိုမကြည့်ဘူးကြောခိုင်းကတိတ်တိတ်ပင်ငိုရှိုက်နေတယ်ဘൈကလေးကမိန်းကလေးအနည်းကိုခြွနှင်းပြီးကတ်သွားတယ်သူ့လက်တစ်ဖက်ကလည်းညောင်ရုပ်ကိုဆုပ်ကင်ထားသေးတယ် မင်းကလေ huh. <speaking in foreign language> no way, းကဘൈကလေးအနီးရောက်တော့ဆက်ကနေလှည့်လိုက်တယ်။တရေမျက်နာကြီးဖြစ်နေပလားလို့ကျွန်တော်တွေးอยู่ကနှလုံးပြူးပြေမင်းကလေးရဲ့နှလုံးသားရှိရာကိုတက်တက်ချင်းရွှဲချမိတယ်။ဘൈကလေးကမင်းကလေးရဲ့ပခုံးကိုလှမ်းကင်လိုက်တယ်။မိအောင်အောင်မအရေးဖြစ်ဖြစ်ကထင်ရှားနေတယ်။ဟေးအမလေးမင်းကလေးကလန့်ပြန့်ပြီးထားတယ်။ထို့နောက်မှာလည်းရေမြားကိုကြုံးမိပြီးတော့ဗေးတိုက်ရွှေရှားထွက်ပြေးတယ်။ဘൈကလေးလည်းမင်းကလေးကို ညတိမပြាច់ကြီးကဖမ်းဖို့အထောက်တယ်ဟေးကလေးမမပြင်းနဲ့မင်းဘယ်သူလဲဘလို့လို့ဒီကိုရောက်နေရတာလဲမိန်းကလေးကဘာမှမပြောပါဘူးအမိလည်းမခံဘူးကြောင်ရွလှတော့မျက်နှာလေးပြည်နေတယ်နန္နာဘဝကဘယ်မဟုတ်တာတော့သိကြပဲနန္နာဘဝဆိုရင်ကိုရောင်ဖျောက်သွားရော့ပေါ့ဘိုင်ကလေးကနန္နာဘဝမဟုတ်ရင်အပိုင်ဆိုတဲ့တန်ဋိဌာန်ချထားလိုက်ချင်ပါ रे လျှံမြန်ဖျက်လက်စွာဖမ်းလိုက်တယ်မိပြီဘယ်ခံနိုင်မှာရော မင်းကလေးကခြေနဲ့နှွဲချိုးပက်မိပြီးလဲရှာပါတော့တယ်။အမလေးတိတ်ပါပဲ။ကဲမင်းပဲပြင်းမလဲမွှေရသေး။မင်းကလေးကမယုံတော့ဘူး။သူမမျက်နှာလေးကနာကျင်စွာရှုံ့မဲ့နေတယ်။ဓမီးကဇက်တိုက်ထိုးထိုက်ရလို့ကြားတော့အာကုန်တော့မယ်။တက်ခေတော့ဟင်ဘလို့တက်ရမှာလဲဆရာတော့သူကခြေတော့မထောက်နိုင်အောင်။ညက်မှာဖိုက်ကလေးရာလို့ကျွန်ုံကြီးတွားမိတယ်။ဒါကြောင့်လဲလူပြိုကြီးဖြစ်နေရပါပဲ။ မင်းကလေးကခြီပါရှင်လို့ပြောတိတိုင်းခြီရင်းမဲ့လူစားမျိုးမဟုတ်ဘူးဒါကြစောတမောင်နဲ့ကြွားရယ်ဟူတောင်တန်းကိုလေမောင်ထန်းလို့ခေါ်ပါမယ်ဒီလိုနဲ့ကျွန်ုပ်လည်းတွင်းနဲ့ကိုဆင်းပြီးမင်းကလေးကိုတွဲကခေါ်ရတယ်မင်းကလေးကကြောင်စီစီနဲ့ခံစားမှုမရှိတဲ့အသွင်မျိုးပေါ်ရောက်တော့လည်းဘဲတော့မှမသိဘူးဒီချင်းရွာပြန်လူကတော့လမ်းမှာပဲဟင်းမျိုးကြီးရဲ့အစာပြတ်တော့မယ်ဒါမှမဟုတ်ရင်လေ ဆွေနီးကပတ်စီတော်ဝတ်ကြီးရဲ့ရန်ဆွေရလည်းရှိနေသေးတယ်။နေလေကစောက်ထားခဲ့တဲ့တပုပ်ပင်ထံမှာလင်းစင်ဘော်ကိုတတ်ခဲ့တယ်။လင်းကအတော်ပင်မြတ်မာတယ်။လူကြီးတက်တက်ပင်တတ်ဖို့မလွယ်ဘူး။ကျွန်ုပ်တို့မှာမိန်းကလေးရဲ့အတ္တဘော်ကိုထင်းငါက ਾਇ ရင်အပင်ဘော်ကိုခင်းင်းစွာတိတ်ရတယ်။မိန်းကလေးကရခုကဘာမှမပြောဘူး။ကျွန်ုပ်တို့ပြုသည်မရနုနေတယ်။ကောင်းနေစိုးတဲ့ညင်းစင်နာလည်းမရှိပါဘူး။ဆရာတော်ဘာမှလည်းမပြောဘူး။ အဲရဲမများလားလူပြိုကြီးကရှေငက်တန်းကြီးနဲ့ပြောတယ်လူပြိုကြီးတို့နဲ့တွေ့ရင်ရှေငက်မယ်ဒင်းကပုံငက်နေတယ်မသိင်ခံမဲ့ကတော့ရင်လင်းစင်ပေါ်ကျမင်းကလေးကိုချလိုက်တယ်သူမကလင်းစင်ပေါ်လှဲချလိုက်တယ်ကျွန်တော်မှလည်းမမေးနိုင်သေးဘူးအမောပြေနေရတယ်ဒင်းကပြေဖြိုးသူမော့လင်းစင်ပေါ်ရှောက်အတော်ကလေးအားဆိုင်တည်ယူခေရတယ်ဘိုင်ကလေးကရင်တထိတ်ထိတ်ခုန်နေတယ်၎င်းမှာမောလို့လား တော်တော့ကုန်မြန်လို့လားဒိတ်တလိမ့်နဲ့ဖန်းစားမှုခံနေရပြီလားအွဋ်ဟာဘိုက်ကလေးကိုတင်ကန်းစာပေးနေပုံရှာပါတယ်အမောပြေလို့မိရင်အကြီးအိတ်နေချေပဲသူမကအပူပင်သောကကင်းဝဲစွာအိမ်မောကြနေပဲဟမ်အိပ်ပြော်တော့ပါဟဟုတ်ပါဟုတ်ပါလရောင်ဟာတေးရွက်ချူတေးရွက်ချားမှာပျောက် जा जा စင်းနေဟာတချို့ဟာမျက်နှာပေါ်ဖိတ်ဆင်ကြနေတယ်မပီဝိုးဝါကြီးရတော့ သူမရဲ့မျက်နာလေးကຫຼှပါれ။အေးစက်နေတိမ့်ွ့ရယ်။နက်နေတယ်။ပြီးတော့တနာစပွဲ။ဘိုက်ကလေးလေးရဲเจ้าတွေမျိုးချတန်ကြီးကຫຼှပါတဲ့ညယံကိုအယုတ်စိုးအကြီးတန်ခဲ့ပါတော့တယ်။ဘိုက်ကလေးရေးတော့လိုက်။တောကတဲ့မိန်းကလေးဌာမတစ်စင်ကျွန်တော်တို့စီကူဆက်ရောက်ရှိလာတော့လို့သူစင်ကကျွန်တော်တို့မတိနိုင်ခဲ့ပါဘူး။ကျွန်တော်ကဇလန်းရှဲကြီးကိုရှင်းပြလိုက်ရတော့အလွန်တရာမောဟိုက်သွားတော့ ชีตะคว่ดต้างตักไลเต้อะห่าบะเวตจิว้าเซยชีตะคว่ดหลองควาอัตเตมาบะอุตตบิอืมดีมะเน่ลิ้นหล่ารอเล่เม้เมจิอูหลาเม้ไมยบ่าวตจิเม้จิบ่าดีบ้องขะเมียตจิจนอตะคู้เปียวบิย่าเซตจิห่าก่ามะลีโกเม้แมโลบะแซอะเปียนอะนอกบะมากะไดกะย่ายเม้ไลเต้ซ้อเตม้าองจองอั้นตวาย่าเร่บ่าร้องฮูซ้อเตม้ามินก่าบ่าอะยิ่ชี้จินห่ารอ ဟွာလေဟွာပါအရေးကြီးတာကတကြီးမေးရင်ကြံခဲ့မှာစို့လို့တတိပေးမလို့ပါအမားဘာတော့ပြောစမ်းစောတမောင်ကထူအခါမှာရှင်ကော့ပြီးဘൈကလီမျက်နှာကိုစိစိကြည့်ပြီးမိတာကကျွန်တော်ကိုယ်ရောမကြည့်ဘူးကျွန်တော်တိတ်ခါယုံကြည်လို့လားဒါမှမဟုတ်ကြောက်လို့လားမဆိုတတ်ဘူးအဲ့ဒီလူတွေကပို့စိုးတယ်ဟိုလေလစ်စင်ပေါ်မှာရောင်ကြားကြီးနှစ်ယောက်နဲ့အတူတညနေခဲ့ရတာဟူဟူ အပြိုလေးအတွက်တကယ်တမ်းလုံချုံစိတ်ချရရဲ့လားလို့မေးပြီးဖို့ပါတဲ့ချင်းအမေ၎င်းအမကြီးကတကကြီးရဲ့အမမာမဟုတ်ဘူးဘိုက်ကလေးရဲ့အမမာဖြစ်တယ်ဘိုက်ကလေးကအနာပေါ်ဒုကြတယ်လို့ဆက်ဆက်ကနာကြီးချေပဲဟိတ်ကောင်စောချင်းလူတိုင်းကိုမင်းဆိုင်နဲ့မနိုင်နဲ့ကွာအားနှွဲတဲ့မင်းမသားကိုမင်းလို့မယုံပါဘူးဒါတော့ဘယ်သိနိုင်မလဲဘိုက်ကလေးရဲ့ညာကြီးမင်းကြီးအောက်စား စောကြီးတော်စံမော်စူကျော်ဘൈကလေးရလက်သေးနေဒူးပြန်ကလူမရွေးဘူးဆိုတာမိမေ့နေလားငါလည်းကြုံတိုင်းသားပဲတတိမနှဲပါအောင်ကွာတော်စံကမစောကြီးမင်းတို့အရှေမရအဖက်မရစကားတွေရက်တန်းကရက်ဆန်လင်းစင်ပေါ်မှာကျွန်တော်တက်ရအောင်ပါ रे ဆိုတာမင်းမသိဘူးလားกระတော့ဥွတ်ပေးကျွန်တော်ဘൈကလေးကိုစိတ်မချလို့ပါကျွန်တော်ကလူပြူကြီးချင်းတူပေမဲ့မိမသားတွေကိုတနာညာတာအာနာတက်တဲ့ လူပြိုကြီးစောတန်မောင်းမှာလူပြိုကြီးစောတန်မောင်းကဘൈကလေးရှေ့မှာကြီးညာမောင်းခံနေတည်တယ်။မဆီမနိုင်ပြီ။စောကြီးထိတ်တုံ။ဟုတ်ကဲ့တကြီးမပြောတော့ပါဘူး။ထိုခါမှတကြီးလဲမိန်းကလေးဘက်ကိုလှည့်ရ ᱟ れ။တငငမမင်းပင်အားလာတယ်။မိန်းကလေးဟာကြောင်းစီစီငေးကြည့်နေတယ်။တကူလုံးလည်းညက်ပတ်ပြေးနေတယ်။ဖြူဝင်းသောအတားကြီးဟာမထင်ရှားတော့ဦး။ကြီးညော်တွေပိတ်ချင်နေတယ်။နမဲဘယ်သူလဲ။ အပြောငွေမင်းစကားပြောတက်ရလားမဖြစ်ဘူးတုတ်တုတ်မမလုပ်ဘူးဟိတ်ငါမင်းနေရလေဘဲနဲ့ဥွတ်ပီးစကားပြောတက်ရလားပြောတက်တယ်ဗျထောင်းချောက်ထဲမှာပထမအုံဆုံးမီးထိုးလိုက်တော့ကေရိုမှုကြပါလို့အော်တာပဲอืมကျောက်ထင်တော့ကျောက်ယွန့်စရာဘေးတွေပြီးတော့အာသွားတလားဒါမှမဟုတ်စိတ်ညာနောက်သွားပါလားစိတ်ထိခိုက်သွားပုံရတယ်ဗျမရှိမပြုံးတဲ့ ကျောက်စရောင်လေကျောက်စရောင်ထင်ပုံမရတော့ဘူးတယောက်တစ်ပေါက်စီဝေဖန်ကြတယ်သူ့ဘာသာသူနေတုန်းကအကောင့်နေမှာကိုကောင်ဘိုက်ကလေးနဲ့တွေ့မှအချင်အောင်ဆောင်းလိုက်ရနိုင်တူတယ်ကတုံးကရောဘာထုလို့လဲဤကတုံးဘယ်ကတုံးပြောရလဲငါယောက် जा တကြီးကတုံးကိုပြောရလားဟိတ်ကောင်မှပြောစမ်းအတင်းပြောနေစဉ်ဒေါ်ရွှေရဲ့နစုံနှပြးကြားတော့ရာပတ်ခနေပြန်မိကုန်းထောင်းလိုက်တယ်အတင်းပြောနေသူ တော်ပုရမမိကိုရှိနဲ့ပြန်လိုက်တဲ့လို့ share ခနေဖြစ်သွားတယ်။ဟာကြေးရွေငါလည်းတကြီးတော့ပြောပါမလားဟိုဟိုနောက်ကတုံးကိုပြောတာပေါ်တော့ခံဟဲခံဟဲတော်သေးမသိမြင်မကြလို့မသိမြင်ကြပါကဟုတ်တော်ရှင့်မဟုတ်တော်ရှင့်ယောက် जा ထင်ခံမဲပုံမဟုတ်ပုံယောက် जा ထင်တော့စောက်သွားကြည့်နော် gain ဓာပြဒီကလေးမာကိုဘဲသွန်းထားမလဲဦးတုတ်ပေးတကြီးအေ อืมก้องตาเบิ่กบ่าก้องตาเบิ่กแหละบ่าก้องตาเบิ่กแหละกระโพสิดาเบิ่กเนาะจุกกะชุบๆแช่ๆตวยไฉ่ตาหมอกพุหรอยเย็นเนี่ยตะเย็นแท้ษิเด้นเย็นษิ๋ยซ้วยจูนกองวิบเปิ่กเด้หรอยเย็นกะเบิ่ดงาหยอดนี่ตะแล่ไม่ติดอูตะจีบ้าสิซักเน้นต่นตวาเบิ่กก้องตาเบิ่กสุใบแม้โฮฮูไม่มากกะไม่ใจเอเอ่เฮาบ่องบีดิงกะฮ้อทาอาชุบกงบี ရှင်နှောင်းမဝင်ကောင်တကြီးပါစီရဲ့အိုးနင်းခွက်နဲ့ပြောစကားကြောင့်ရွာသားတွေပွဲကြသွားတယ်။တကြီးတော်ချွေးပြန်သွားတယ်။ထူအခိုက်တဆက်ခန်းထပြန်သူကလူပြိုကြီးစော့တယ်မှာ။ဂိုင်းဓာပြင်းဒီတွတ်တော့ဘာမှမပူပါနဲ့တကြီး။ဘယ်အိမ်မှသွားစရာမလိုဘူး။အိမ်မှအမိရဲ့ညမမိသိန်းရဲ့ပြီးတော့ကျွန်တော်အိမ်မှပဲထပါလားမိမဖို့လဲရှိတာပဲ။ဘာကွာမိအိမ် မိအိသာကောင်မလေးပို့လိုက်လို့ကတော့အယိုးတချာအတာအတာတော်လန့်ကွာ။ကင်ဥွတ်ွတ်ပဲ။ခမရယူလာတဲ့ဒုက္ခတွေကိုခမရအီမာပဲတောင်ယူစောက်ရှောက်တော့ဗျာ။တကြီးပားစီကအမတ်တန်မန်ရှော့တဲ့တန်လေးနဲ့စိုးရှာတယ်။ပြီးတော့လူတွေရောထုတ်တယ်။ကဲသွားကြသွားကြတကယ်ရင်ပြည့်တနာရှင်းပြနိုင်တာလည်းမဟုတ်ဘူး။အလကားမြောက်ပွင့်ပြနေရကြနေရပဲ။တကြီးရမ်းနေပြီ။လူတွေလည်းမကြိမ်မနှက် ပွ haw pa, haw pa. Ne, ာ um းစီပွားစီလောက်ပြီးတော့ပြန်ကြတယ်လူပုံအလေးမင်းမမနိုင်တော့ရှက်ပြီးတို့ကိုရှံနေဟုတ်ပါဟုတ်ပါတကြီမရက်ကြောက်ဒီလိုနဲ့ထူအထုတ်ထင်မှာကျွန်တော်ထံပါလာတယ်မသိမြင်ကထူဝချက်တော့ကောင်းတယ်မိန်းကလေးကိုကြနာစွာဆက်ဆံတယ်သူမကကြမ်းတမ်းပေမဲ့စိတ်ကောင်းနှလုံးကောင်းရှိတဲ့မိမှာပဲကျွန်တို့တို့လည်းအိမ်ပြန်ခဲ့တယ်မသိမြင်ကမိန်းကလေးကိုတွဲခေါ်ခဲ့တယ်ဘိုက်ကလေးရဲ့မျက်နှာက တကာတွေးတယ်ပယောဆိတ်ပမာစောတမောင်းကတန်နှုံးတန်ခဲပုံမှာခါချင်းကောင်းပမာနီနေအောင်ပေါ်ဘိုက်ကလေးရဲ့မင်းကလေးရေးသွားပြီအောင်တော့ကိုကိုစောကျိုးစားပါမင်ကိုယ်နီးရအောင်ဟိုကဝေးရတခြားကဘာထွက်ပြေးมาစိုးရတယ်အိမ်ကြရေမိုးချူးစီတယ်မသိမြင်ကအားလုံးကိုကြီးကျက်စီစဉ်သွားလို့အိမ်ရှိခန်းမှာတွင်မအခန်းထဲကတနအခါရေချဲကိုလိမ့်နေပါတယ် ဘိုင်ကလေမပြောနဲ့စနုပ်ပင်ငေးရတယ်။ဟုတ်ပါ။စောစောကជីညော်ယုံနဲ့တခြားစီဖြစ်သွားတယ်။နှပ်ပါတူလေ။ထမင်းကျွေးတော့နေမတက်စားတယ်။ဗနရက်မြအဟာရနဲ့ဝင်းနေရပါလေ။ဟဲ့ဖြည့်ဖြည့်စားနေနေအောင်မေမိကလေးကငတ်မရှက်နိုင်တော့။တပကံအမိတပကံတွေ့နေတယ်။ဘိုင်ကလေးကကြိုက်မရှက်တော့ဘူး။ညက်တော်မခတ်တမ်းစူးစက်နေပါရဲ့။ဘိုင်ကလေးကတော့တခုမှမဟုတ်အောင် မင်းကလေးကစူပွဲရမရှိတော့ဘူးစကားပြောချင်းဟာသူ့အလုံးမဟုတ်တော့လို့ပဲပြီးတော့အိညာတောင်းဝံ့သွားတယ်သူမအတွက်ဘൈကလေးအိခမ်းကိုပေးလိုက်ရတယ်ဘൈကလေးကတော့ပုံပြောက်သွားလို့အိရှိခမ်းကပါဆံမျက်ရတော့တယ်နမိတ်ကောင်းပြီအခန်းကိုအခုသူဝင်အိနောက်ဆုံး၅ပါဝင်အိနောက်ကသူကညာအိညာဝန်ကာနေရှက်ကိုမနှက်ခင်းချာရင်နှွေးပူပူချပေးဘൈကလေးကပူလောင်နေတဲ့ရင်နှွေးခွက်ကိုရေခဲရေထင်းနေသလားမသိဘူး စကနဲ့မိုーーးချလိုက်啊အေマママာင်မလီအာပူလိုက်တာပူမှာပေါ်ဟဲ့အခုမှမိဘွားချိုင်ရှင်နှင်းို့နင်းဟာလေတောင်တွေးမြောက်တွေးတွင်းနေလို့ပါမမမြင့်ရဲ့အေးအဲ့ဒီလူမတော်တရအတွေးတွေတွင်းနေနင်းုံကြိုက်မဲ့သူတတန်လုံးရှိမှာမဟုတ်ဘူးဖွားဟဲမအူးမချော့မပြောကောင်းမစိုးကောင်းမမမြင့်ရဲ့ဘိုင်ကလီမျက်နာကရှုံ့မဲ့သွားတယ်စိတ်ကူးရင်နာတော့လොလလလက်မရင်ရပါလား တိုင်ကလေးဖြစ်ကစိုးလာချီလား။သူဘာပဲပြောရရှိသေးတယ်။သူ့တို့တော့မမမြင့်ကတနာပြီးယူရက်ဟာကိုဟွန်း။လီအနှော့မှာကျွေျျောကြလာတဲ့တည့်ရွာဝါလီတို့ကဝိဝိဝဲဝဲမြေပေါ်ကိုတက်ဆင်းနေတယ်။ရွက်အိုရွက်ဟောင်းတို့နေရာမှာစိတ်မြမြပည့်အညွန့်တို့ကတစားဆင်းတဲ့တပင်တို့ကအပြိုလှပြတဲ့လို့မြင်သူတို့ခြိနူးစီတယ်။ဒါကြောင့်ရှေးစာဆိုတို့ကတောတောင်တဘာဝအလှကို ရတိသူတော်စင်တို့စမ်းမခိုင်းညင်ရင်ရှိုးရရဲဆိုပြီးတော့စာဖွဲ့ခဲ့သလားမသိဘူး။ဒါပေမဲ့ကျွန်ုပ်ကထိုအလားပါတော့စိတ်ဝင်မစားနိုင်ဘူး။ကျွန်ုပ်ကကလောင်ကိုင်းတဲ့စာစုမဟုတ်ပါဘူး။နှလုံးပြူကိုင်းတဲ့မုတ်ဆိုးဖြစ်ပါတယ်။ဒါကြောင့်တောတောင်ဝင်ပြီးတော့တားကောင်ကိုရှားရရပါတယ်။တားကောင်နှံကိုချီရခင်ရရဲ။ထူစင်ဘൈကလီးအတန်ကြားရလေးရကျွန်ုပ်မှာဝမျက်ဝန်းတာဖြစ်သွားတယ်။ဆော့တို့ရေတွေ့ပြီဗျ။သူညွန်ပြရတက်ပင်စီကိုကျွန်ုပ်လှမ်းကြည့်လိုက်တယ်။ မြောင်ပဲတွေ့ရတွေ့ရ၊တောင်းမဲတွေ့ရတွေ့ရပြစ်ခတ်ရမယ်။ဒေါ်လေးကိုဝင်ခဲ့ပါလျက်လက်ကြီးတသက်ပြင်ရမယ်ဆိုပါကမတိမြင်ရဲ့ဆူနာမီလှိုင်းလုံးရဲ့ဒဏ်ကိုအတော်ခံရမယ်မဟုတ်ပါလား။မြောင်လား၊တောင်းလားဘိုက်ကလေးပရိသတ်များရှင်။နောက်ရက်ဒီမှာလည်းကျွန်မတို့ရဲ့ channel ကနေအခုတင်ဆက်ပေးခဲ့တဲ့ဇလန်းလေးရဲ့အခန်းဆက်ကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်။အခုလိုမျိုးအားပေးနှားဆင်တဲ့အတွက်ဂျေဆူမကြီးတင်မာတယ်ရှင်။